မင်္ဂလာပါခင်ဗျာ The Promise Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီကနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်အခုလိုလမ်းပေးစကားဝိုင်းလိုလူမိုက်စကားထွက်ပြောတာမျိုးတော့ကျွန်တော်တခါမှမကြောက်ဘူးဗျာဒါကသက်သက်ဘိုးကြအနိုင်ကျင့်တာလို့ကျွန်တော်စိတ်ထဲမှာထင်နေဗျာနိုင်ငံကြီးကတော်တော်နေနေဗျာနိုင်ငံညာကြီးဝင်ကြီးတယောက်နေနေမပြောသင့်တဲ့နေရာမှာမပြောသင့်တဲ့အသုံးနှုတ်နေသုံးနှုတ်တော့တယ်လို့ယူဆတဲ့အတွက်ကျွန်တော်ကတော့တော်တော်ခံမြင့်ပါတယ်။သူကဘာဖြစ်လို့သူ့မှာအဲ့ဒီဒီလိုစိတ်တော့ရှိတာ။ဘသူကဒီခွင့်ရေးကိုပေးထားတာ။ကျွန်တော်တို့တိုင်းပြည်ရဲ့ချုပ်ချာအာဏာကိုဂရုကိုမဆိုင်ဘူး။သူပြောခြင်းတယ်လို့ပြောမယ်နော်။သူစိတ်တာခြင်းတယ်လို့တားမယ်ဆိုရယ်သဘောထားဖြစ်တယ်။ဒါရီဟာဒီနေ့27ရာစုတောင်းဆိုချက်တင်တယ်ဘယ်လိုမှမကန့်ညီတဲ့ဝန်ကြီးရဲ့နောက်ဆုံးစီဖြစ်ပါတယ်။ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်ခင်ဗျာပြောနိုင်ငံကြီးဝန်ကြီးကမြန်မာနဲ့ပတ်သက်ပြီးတော့သူက C3C ကြော်လို့မရဘူးဆိုပြီးသူထုတ်ပြောထားတာရှိပါတယ်ပြီးခဲ့တဲ့ချင်းမိုင်မဲခေါင်လန်ချန်းအစည်းအဝေးရဲ့တီးခြား၄နိုင်ငံအစည်းအဝေးမှာပေါ့နော်တရုတ်မြန်မာလာအိုထိုင်းသူကတော့မြန်မာနိုင်ငံအခြေအနေကစိုးရင်ပူပန်ရတယ်ပေါ့နော်ဒီအတွက် C3C ကိုကြော်လို့မရဘူးပေါ့ဆိုတော့တခုကတော့ဟိုမြန်မာနိုင်ငံမှာပြည်တွင်းမတည်မငြိမ်မှုနဲ့ဟိုပြည်တွင်းစစ်ဒါဖြစ်လို့မရဘူးဆိုတဲ့ဟာတခုပေါ့နော်နောက်တခုကတော့ဒီအာဆီယံမိသားစုလမ်းကြောင်းနဲ့သူမြန်မာနဲ့ကင်းကွာလို့မရဘူးပေါ့နော်ဒီတစ်ချက်အဲနောက်တစ်ချက်ကတော့ဟိုတော်တော်လေးသူ့အတွက်အရေးကြီးပုံရပါတယ်ပြင်ပအင်အားစုတွေကမြန်မာနိုင်ငံထဲကိုထင်တယ်လို့စိတ်ဝင်ပြီးတော့ဝင်ရောက်ဆွတ်ဖက်ခွင့်ပြုလို့မရဘူးပေါ့နော်ဆိုတော့သူပြောရတဲ့ပုံစံကဒီမြန်မာနိုင်ငံကသူ့ရဲ့ဟို state ဟိုပြည်နယ်တစ်ခုလို့သဘောမျိုးကိုသူကပြောရတာပေါ့ဆိုတော့ဒါနဲ့ပတ်သက်ရင်ပထမဆုံးကတော့တိကျနေတာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတရုတ်ကအဲ့ဒီလိုမျိုးအရင်တော့ပြောဘူးလားဆရာအဲ့ဒါမထီရမကန်ရဒါမျိုးမလုပ်ရဘူးဆိုတာမျိုးလေဆိုတော့ဟိုဘလောက်ထူးရလို့ဆရာပြောလို့ရတယ်ကျွန်တော်တမိုင်းတစ်ချောင်းမတခါမှမကြောက်ဘူးတော့မကြောက်ဘူးတဲ့ပြင်ဘဝပြင်းနေရတခြားလုံးကျွန်တော်တို့ကညီညာစွာပြုရှင်တွင်နေထိုင်မှုရင်းငါချက်နောက်ပြီးတော့တချို့ရှာအာဏာပိုင်မှုပြန်လည်တိမှတ်ပြုတဲ့အခြေခံပေါ်မှာနိုင်ငံချင်းဆက်သွယ်ရေးเนาะတန်တမာကြီးဆိုင်ရာပြောဆိုမှုတွေညှိနှိုင်းမှုတွေဆွေးနွေးမှုတွေပဲလုပ်ကြလိမ့်ရှိပါတယ်အခုလိုလမ်းပေးစကားဝိုင်းလိုလူမိုက်စကားထွက်ပြောတာမျိုးတော့ကျွန်တော်တခါမှမကြောက်ဘူးဗျအဲတော့ဒီလိုပြောပုံပြောနည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တော့တော်တော်တိုးပြည့်ရဲ့အမပီပေါ်သဘောထားနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ပြည့်ပြီလေနောက်ပြီးတော့ဒါကသက်သက်ဘိုးကြအနိုင်ကျင့်တာလို့ကျွန်တော်စိတ်ထဲမှာထင်နေဗျဒါပေမဲ့အဲ့ဒီစီဝေးမှာပါနေတဲ့မြန်မာပြည်ကိုစားပြုထားတဲ့ဥတန်းဆွေရစကားတစ်လုံးတော့မပြောဘူးအသာလေးငြိမ့်နေကြတာ။နော်။အဲ့တော့သူတို့ကအဲ့လိုလုပ်နိုင်မယ်။ကျွန်တော်တို့ပြည်လူလူနဲ့တိုးတက်တဲ့နိုင်ငံရေးလေးလာသူတွေနေနဲ့သူတို့တွေကိုအသေးချာနားထောင်တလီတစားသုံးသက်စိတ်ဖြာပြီးတော့နေရတဲ့ပြည်တွင်းပြည်ပါပုံကိုယ်တွေပို့ချတော့အဲ့ဒီစကားလုံးနေနဲ့အဲ့ဒီအသုံးလုံးနေအဲ့လိုလုံထုံးလုံကြီးတွေလုံပုံလုံကြီးတွေကြားတဲ့အခါမှာနိုင်ငံကြီးကတော်တော်နေနေဗျနိုင်ငံညာရေးဝန်ကြီးတယောက်အနေနဲ့မပြောသင့်တဲ့နေရာမှာမပြောသင့်တဲ့အသုံးနှုတ်နေသုံးနှုတ်တော့တယ်လို့ယူဆတဲ့အတွက်ကျွန်တော်ကတော့တော်တော်ခံမြင့်ပါတယ်သူပြောရတဲ့အချက်တွေကိုလည်းကျွန်တော်ဆက်ပြီးတော့အသေးစိတ်ကြည့်အောင်ပါဆိုတော့ပထမတစ်ချက်ကတော့မြန်မာနိုင်ငံပြည်တွင်းမှာမတည်မငြိမ်ဖြစ်မှုနဲ့ပြည်တွင်းစစ်မှတ်ဖြစ်ပွားလို့မရဘူးဆိုပြီးသူပြောရတယ်ပေါ့အခုကပြည်တွင်းစစ်ကဖြစ်နေတာလေအခုကတော်လန်စစ်တွေဖြစ်နေတာဆိုတော့သူ့အနေနဲ့ဒါကိုစစ်မီးရောက်အောင်ငြိမ်းသွားအောင်သူ့အနေနဲ့ဆောင်ရွက်မယ်ဆိုတဲ့သဘောလားသူ့အနေနဲ့ပါလုပ်ပေးမှလည်းဒီအတွက်ဆရာအဲ့ဒီပထမအချက်ကိုဆရာဘယ်လိုမျိုး analyze လုပ်ချင်လဲဆရာသူကပြည်တွင်းစစ်မဖြစ်ရဘူးပေါ့ညာသူ့အင်ဂျင်ဂျာနိုင်ငံဖြစ်တဲ့အတွက်အင်ဂျင်တည်ငြိမ်မှုရှိရမယ်ဒါမှသာလျှင်သူ့ရဲ့လမ်းကြောင်းတစ်ကြောင်းရပ်ဝန်းတစ်ခုဆိုတဲ့အိန္ဒိယသမုဒ္ဒရာထိုးပေါက်ရေးစီမံကိန်းတွေသူကစိတ်ကြိုက်ကောင်းထည့်ပေါ်နိုင်မဲ့အခြေအနေရရှိမှာလို့အဲ့လိုရရှိမှာဖြစ်တဲ့အတွက်ဘာပြီးမှဘာပြည်တွင်းစစ်မှမဖြစ်ကြပါနဲ့ဖြစ်လို့လည်းမရဘူးတဘောတော့ဖြစ်ရင်တော့တားမယ်ပါဝင်ပတ်သက်မယ်ဆိုရဲတဘောပြောတော့တာပါအဲ့တော့ဗမာပြည်မှာပြည်တွင်းစစ်ဖြစ်သွားတာဟာတကယ်ကြတော့အခု85နှစ်ကျော်သွားပါပြီပြည်တွင်းစစ်သမိုင်းရဲ့အများပိုင်းဟာပြုံးနဲ့ပတ်သက်ခဲ့တာကြီးပါပဲပြုံးနဲ့ပတ်သက်ခဲ့တယ်ဆိုတာပြုတ်ကဝင်ဆွားလို့ပြုတ်ကဝင်ဖွားလို့ဖြစ်ခဲ့တာပါကျွန်တော်တို့ဘာကပနဲ့ကျွန်တော်တို့မဆလာကြားထဲမှာဖြစ်ခဲ့တဲ့တိုက်ပွဲကလေ1968ခုနှစ်ကနေပြီးတော့80ခုနှစ်အထိဆိုလို့ရှိရင်အဲ35နှစ်လောက်ကြာတာပေါ့ဗျာအဲ့ဒါလေတရုတ်က
ရင်ကျိမှုတော်လှန်ရေးအတွက်မှာဘာကပါကိုနော်လက်နဲ့တဆင်ပြီးတော့ကျူးကျော်စေဆွနေကြတာဖြစ်ပါတယ်။အဲနောက်တစ်ခုကတော့ဗမာပြည်မှာဆေးအနာရှင်ဆုံးစနစ်ဆုံးမှုနေတဲ့အဲဒီဆုံးမှုနေတဲ့ဆေးအနာရှင်စနစ်ကိုတရုတ်ကနေပြီးတော့တခြားလုံးအားပေးနေတယ်။နောက်ပြီးတော့ညီညာတော်အတူရှင်တွဲနေထိုင်ရေးမူတွေကိုချိုးဖောက်ပြီးတော့လုတ်ခဲ့တဲ့အတွက်ဗမာပြည်ပြည်တွင်းစစ်အားချေချလာခဲ့တာ။ဒါပေမဲ့ဒီနေ့ဖြစ်နေတဲ့ຫນွေဥတော်လိုင်းရေးဆိုတဲ့ကိစ္စကတော့တရုတ်ကမဖြစ်စီခြင်းမို့ကြာအာတိုင်းပြည်ဒီနေ့အကြမ်းစီခြင်းနဲ့နော်မင်းတို့ပြည်ရင်းစစ်တွေရကြနော်ညဉ့်ညဉ့်ညဆွေးနွေးကြဆိုပြီးတော့ဝင်ပြီးတော့တားတာပေါ့ဗျာတရုတ်မှာအဲ့လိုလုပ်ပိုင်ဝင်ပြောပိုင်ဝင်မရှိဘူးဗျာဘာကြောင့်လဲဆိုတော့ဗမာပြည်ကလည်းအချုပ်ချာအနာပဲနိုင်ငံတစ်ခုဖြစ်တော့နောက်တရုတ်ကလည်းတားလို့လည်းမရနောက်သူနဲ့လည်းမဆိုင်ဘူးအဲ့ဒီကိစ္စအဲသူနဲ့ဆိုင်တဲ့အကြောင်းပြောရလို့ရှင်အဲ့ဒီစစ်ပွဲရှီချားနေတာဟာတရုတ်ကနေပြီးတော့စစ်ကောင်စီကိုနှီးမျိုးစုံနဲ့လက်နက်တွေရောင်းချတယ်နော်လေရင်တွေရောင်းချတယ်ခြေရောင်းချတယ်နောက်ပြီးတော့လူတောင်ထုတ်စစ်တွေလုံနိုင်ဖို့အတွက်တရုတ်ကဘက်ဆောင်ကနေပြီးတော့အားပေးနေတယ်အဲ့ဒါဒီကြောင့်ဒီဗီရင်းစစ်ကကြားနေတာအဲ့တော့မဖြစ်ပါနဲ့မလုပ်ပါနဲ့နော်ညီညာညပါဆိုပြီးတော့သူအကျိုးစီးပွားတွေအကောင့်ထဲပေါ်ဖို့အတွက်လာပြီးတားမြစ်နေတာကွာအတော်တဘာဝမကြတဲ့ကိစ္စဖြစ်တယ်အဲ့တော့သူရက်ဆိုတိုင်းလဲရက်မှာမဟုတ်ဘူးလို့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျ။ Okay ဆရာဆရာတော့ဒါတမိုင်းနဲ့ချီပြီးတော့တရုတ်ကပါဝင်ပတ်သက်မှုကိုရှင်းပြတာပေါ့နော်ဒါပေမဲ့အခုလောလောလတ်လတ်အခြေအနေတစ်ခုကိုလည်းကြည့်မယ်ဆိုရင်ဟိုရှမ်းမြောက်မှာဖြစ်တဲ့ဒီစစ်စင်ရင်းနဲ့ပတ်သက်ရင်ဟိုအကဲခတ်တွေတုံးတက်တာအ ਨੇ ဆုံးတရုတ်ကတော့မီးစိမ်းပြလိုက်တယ်ပေါ့နော်ဒါမှမဟုတ်လဲတစုံတရာကူညီမှုတွေရှိနေတယ်လို့ဒါအားလုံးကယုံကြည်ကြတယ်လေအဲ့တော့ तू ပြောတာ ਨੇ ကမကန့်ညီဘူးဖြစ်နေတာပေါ့အဲ့အဲ့ချက်ကိုဆရာပါပြောခြင်းလေ तू ရှမ်းမြောက်မှာပေါဝင်ပတ်သက်တယ်လို့ပြောရင်မှန်မလားရှမ်းမြောက်မှာတော့ तू ဂျိုးစီဝါမူတည်ပြီးတော့မီးစိမ်းပြလိုက်တာပေါ့ဗျာဒါပေမဲ့ဗမာပြည်ပြည်တွင်းစစ်အတွင်းမှာဖြစ်ပေါ်တိုးပွားလာတဲ့အခွင့်အရေးတွေဆိုတာတကယ်ကြတော့ तू နဲ့ဆက်ဆက်ပတ်သက်ပြီးတော့အင်အားတစုံတရာရှိလာတာအင်အားကောင်းလာတာဖြစ်ပါတယ်ပြီးခဲ့တဲ့စစ်ကောင်စီရဲ့ NCA စာချုပ်လက်မှတ်ထိုးဝဲမှာညီနောင်သုံးပေါ်ဆိုတဲ့ကောင်တွေကအင်အားလည်းဘာမှရှိတာမဟုတ်ဘူးနော်ဘာမှလည်းပြောမလောက်တဲ့ကောင်တွေမဟုတ်ဘူးအဲ့တော့ဒီကောင်တွေထည့်ပြီးတော့ဆွေးနွေးကြမလို့ဘူးလို့စစ်အစိုးရတွေကသဘောထားလို့ကြမ်းနေကြတဲ့အခွင့်အရေးအဲ့ဒီအခွင့်အရေးတွေကိုလက်နဲ့တတ်ဆင်ပေးတယ်တိုင်းရင်းသားနယ်မြေတွေမှာကျွန်တော်တို့လေ့ကျင့်တိရောက်ပေးတယ်အဲ့ဒီကနေပြီးတော့ဒီအခွင့်အရေးတွေကကြီးထွားလာတာဖြစ်ပါတယ်အဲ့တော့ဗမာပြည်မှာဒီလက်နက်ကိုင်အင်အားစုတွေပဲအာဏာရရစစ်တပ်ကပဲအာဏာရရဘယ်အင်အားစုအာဏာရရလို့မှတရုတ်ရဲ့ဩဇာကဘဝနေပြီးတော့လူကင်းမှုမရှိစေရဘူးဆိုတော့မိစားတစ်ဖက်ရေမုတ်တစ်ဖက်အဲတစ်ဖက်ကလည်းအာပိတစ်ဖက်ကလည်းတသူ့ရဲ့ဒီ policy နဲ့ဒီအကျိုးစီးပွားအောက်မှာသူဖန်တီးခဲ့လို့ဒါတွေဖြစ်လာတာဖြစ်ပါတယ်အဲ့တော့ဒီ business ဖြစ်ရမယ်မဖြစ်ရဘူးဆိုတော့သူကဝေရောက်ပြီးတော့ဆုံးဖြတ်တာဟာကျွန်တော်တို့တိုင်းပြည်ရဲ့ချုပ်ချာအာဏာကိုဂရုမဆိုင်ဘူး။သူပြောခြင်းတယ်လို့ပြောမယ်နော်။သူစီတားခြင်းတယ်လို့တားမယ်ဆိုရယ်သဘောထားဖြစ်တယ်။ဒီလိုဖြစ်လာတဲ့အခြေအနေတွေမှာသူ့ရဲ့ပြောခါတွေအများကြီးပါတယ်ဆိုတာကျွန်တော်တို့ကသိတယ်အလျောက်။သူကရဆိုလဲနော်။ရစရာမလိုပါဘူး။သူကပြင်းစင်မဖြစ်နဲ့ဆိုလဲနော်။ဆက်ပြီးဖြစ်နေကြမှာပဲလို့ကျွန်တော်ကတော့သုံးသပ်ပါတယ်။ဟုတ်ကဲ့နောက်တစ်ချက်ဖြစ်တဲ့ဒုတိယချက်ကတော့အာဆီယံမိသားစု၏လမ်းကြောင်းမှာကင်းကွာသွားပြီးမရခြင်းပေါ့နော်အာဆီယံအတိုင်းဝမ်းထဲမှာရှိနေစေလိုတဲ့သဘောမျိုးလို့ယူဆရတယ်ဆိုတော့တစ်ဖက်ကကြည့်ရင်လည်း1999မှာဒါဒီစစ်အုပ်စုကိုအာဆီယံနဲ့ဆွဲခေါ်တာတရုတ်နဲ့အာဆီယံနိုင်ငံတွေပဲလေဆိုတော့အခုသူတို့ကပြန်ပြီးတော့တရုတ်ကအာဆီယံကိုကမင်းတို့ပြန်ဆွဲခေါ်လို့ဆိုတဲ့သဘောမျိုးကျွန်တော်နားလည်ရတာပေါ့နော်ဒီစစ်အုပ်စုကိုဆိုတော့တကယ်တမ်းကျတော့အာဆီယံမှာလည်းဘုံ၅ချက်ချပြီးသားဒါအကောင့်ထဲပေါ်ရင်တော့ပြန်လာလို့ရမယ်ပြောပြီးသားလေဆိုတော့ဒီအာဆီယံမိသားစုလမ်းကြောင်းကင်းကွာရေးမရဘူးဆိုတဲ့အပေါ်မှာရောဆရာဘလို့သုံးသက်လဲစစ်ကောင်စီကိုတရုတ်ကပြန်ဆွဲခေါ်နေတယ်လို့ပြောရင်ရနိုင်မလားအဲ့ဒါကလည်းအချက်လက်တစ်ခုပေါ့ဗျာနောက်အချက်လက်တစ်ခုအနေနဲ့ကတော့တရုတ်ကဗမာပြည်ပြည်ထောင်နဲ့ပတ်သက်လို့အာဆီယံကပဲဆွေးနွေးရှိရှင်တာကုလသမဂ္ဂကဖြစ်ရှင်းတာတွေသူ့အနေနဲ့သဘောမချဘူးနောက်ပြီးတော့လုံခြုံရေးကောင်စီမှပြင်ပြီးတော့ဒီပြည်ထောင်တွေဆွေးနွေးနေတာတွေပါတယ်အတူဝီလိုဘာလို့မကြချင်ဘူးကွာဗမာပြဿနာကသူကအာဆီယံကပဲကျွန်တော်တို့ဖြစ်ရှင်းတဲ့လေသူကယူဆတာ။အားကြောင့်လဲလို့ဆိုတော့အာဆီယံထဲမှာပါဝင်နေတဲ့အင်အားစုအတော်များများဟာတရုတ်ရဲ့တပည့်တရုတ်ရဲ့နောက်လိုက်တယ်တရုတ်အလို့ကြတရုတ်ရဲ့အစီအစဉ်တွေကို
ထောက်ခံပြီးတော့ဆွေးနွေးပါဝင်မဲ့အဖွဲ့အစည်းတွေဖြစ်တဲ့အခါကျတော့ဒီဖွဲ့စည်းတွေအားကိုးနဲ့သူကအာဆီယံထဲမှာမြန်မာပြဿနာကိုဆွေးနွေးဖြေရှင်းကြဖို့သူကအားပိတ်တိုက်တွန်းခဲ့တာကြိုးစားခဲ့တာဒါပေမဲ့အာဆီယံအနေနဲ့တာဝန်ကြီးပါတယ်အာဆီယံကမူငါးချက်ချမှတ်တာအာဆီယံနဲ့ပြန်ဝင်နေတဲ့ဆွေးနွေးအာဆီယံဆုံးဖြတ်ချက်တွေကိုသူအနေနဲ့လိုက်နာဖို့ပဲရှိတယ်တခြားနည်းနဲ့မရှိဘူးဒါပေမဲ့အခုကအာဆီယံမဲ့မြန်မာပြဿနာကိုဆွေးနွေးရမယ်လို့တရုတ်နိုင်ငံသားရေးဝင်ကြီးကပြောဆိုနေတဲ့ဒီဒုတိယစီရကဲကျွန်တော်တို့တိုက်ပြည်ရဲ့အချုပ်ချာအာဏာရင်မကဘူးအခုကဒေသဆိုင်ရာအချုပ်ချာအာဏာပိုင်းအဖွဲ့အစည်းတွေရဲ့အစုအဝေးအာဆီယံကိုပါတွားပြီးတော့ဒါကအမိန့်ပေးနေတာဖြစ်တယ်အာဆီယံကချမှတ်လိုက်တဲ့မူတွေကိုနော်မင်းအောင်နိုင်ကိုအကောင့်ထဲပေါ်ဖို့အတွက်တွန်းအားပေးတာမျိုးပြားပေးတာမျိုးမလုပ်ဘဲနဲ့မင်းအောင်နိုင်ကိုအာဆီယံဝန်ဝိုင်းနဲ့ပြန်ထည့်ဖို့ဆိုတာဟာအဲ့ဒီတားလိုက်တဲ့စီးကလည်းကျွန်တော်တို့အာဆီယံပြည်သူလူထုတရားလုံးအာဆီယံတဖွဲ့လုံးကလက်ခံနိုင်တဲ့စီးမဟုတ်ဘူးလို့ကျွန်တော်တော့သုံးသပ်ပါတယ်။ဟုတ်ကဲ့ဆရာအခုနောက်ဆုံးစီးပေါ့နောက်ဆုံးစီးကတော့တော်တော်လေးပြင်းထန်တယ်ဆရာ။ပြင်ပအင်အားစုများထင်တယ်လို့စိတ်ဝင်၍ဝင်ရောက်ဆွဖွဲ့မှုကိုခွင့်မပြုခြင်းဆိုတော့ဒါကမြန်မာနိုင်ငံကသူ့ရဲ့ state ပြည်နယ်တစ်ခုလိုမျိုးဒါသူ့ဒေသတစ်ခုလိုသူကပြောလိုက်တဲ့ပုံစံမျိုးပေါ့တယ်။ဆိုတော့ပြင်ပဆိုတာဆရာပြင်ပအင်အားစုဆိုတော့ဘယ်နိုင်ငံတို့သူအဓိကထားဆိုလိုတာလဲအဲ့ဒါလေးကိုဆရာအရင်ဆုံးဘယ်လိုသုံးသပ်ပေးမလဲအာပြင်ပဆိုတာကခမရအဲ့ဒီဟိုပေါ့အမေရိကန်နဲ့ EU တို့လိုဝေးဝေးလန်လန်ကအဖွဲ့အစည်းတွေပေါ့ဗမာပြည်နဲ့နယ်နိမိတ်ချင်းစပ်နေတဲ့အိန္ဒိယလိုနိုင်ငံမျိုးတော်မှာဝင်မပါနဲ့ဆိုတဲ့သဘောမျိုးညာခုနကလိုဒီမိုကရေစီလိုလားတဲ့အင်အားစုတွေကိုကြီးဆိုလိုတာမဟုတ်ဘူးဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ခြံထားတဲ့နောက်ဆက်တွဲစာကြောင်းတစ်ခုရှိတယ်အဲ့ဒါပါလဲဆိုငါကလွဲလို့ဟုတ်တယ်ဆရာအဲ့ဒါကိုကျွန်တော်ပြောမလို့လေတယောက်ကသူကိုယ်တိုင်ပါနေတဲ့အခြေအနေမျိုးဆိုတော့တခြားလူမပါနဲ့ငါပဲပါမယ်ဆိုတဲ့ဟာမျိုးပါလေအဲ့ဒါကြောင့်ဒီတတ္တရာစီဆိုတာကနိုင်ငံတကာရောမြန်မာပြည်ရဲ့အချုပ်အခြာအာဏာကိုရောမြောင်းနေလွင့်ပလိုက်ပြီးတော့မြန်မာပြည်ဟာတယောက်ရဲ့ကိုလိုနီနိုင်ငံတနိုင်ငံသူလုံးချင်လို့လုံးမယ်သူရှုံးညင်လို့ရှုံးုံမယ်သူပါဝင်နေလို့ပါဝင်မယ်သူတော့မတူရင်ဘယ်သူမှပါဝင်ဆွတ်ဖက်လို့မရဘူးဆိုတဲ့သဘောထားကိုပြင်ပြလိုက်တာပါဒါဒီဟာဒီနေ့27ရာစုတောင်းဆိုချက်တင်တယ်ဘယ်လိုမှမကန့်ညီတဲ့ဝန်ကြီးရဲ့နောက်ဆုံးစီဖြစ်ပါတယ်အဲ့ဒီစီကိုတော့ရှေ့ကောင်စီကလက်ခံရင်လက်ခံလိမ့်ကျွန်တော်တို့ပြည်သူတရားလုံးကတော့လုံးဝကိုတန့်ခွက်ရမယ်လုံးဝကိုဖြန့်ကျင်မယ်ဒီနေ့ခေတ်မှာ27ရာစုမှာဘုရားဆုံးမွေးဝါဒနဲ့တိုက်ပြည်တွင်ရဲ့ချုပ်ချာအာဏာကိုဝင်ရောက်ဆွတ်ဖွဲ့မှုလုပ်တဲ့အလုပ်ကိုကမ္ဘာကြီးကလက်မခံတော့ဘူး။ဒီနေ့ယူကရိန်းစစ်ပွဲမှာရုရှားရင်ဆိုင်နေရတဲ့ပြဿနာအဲ့လိုဒါကြောင့်ဝန်ကြီးရဲ့ဒီနောက်ဆုံးစီးကတော့အဆိုးအဆုံးရုပ်အပြည့်ဆုံးနဲ့တကယ်ရတော့ကျွန်တော်တို့တိုင်းပြည်ကိုမထီမဲ့မြင်ပြုလိုက်တဲ့စီးဆုံးဖြစ်တယ်လို့ကျွန်တော်တို့ယူဆတော့ကျွန်တော်တို့ပြည်သူတရားလုံးကပေးချလိုက်မယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်ခင်ဗျ။ဟုတ်ကဲ့ဆရာဒီတရုတ်ဘက်ကကြည့်ရင်သူတုံးထားတဲ့အတုံးနှုံးနေရဆိုရင်ဒါဟိုကျွန်တော်တို့ပြောမယ်ဆိုရင်ဟိုရာဇသံပေးတဲ့ပုံစံမျိုးပေါ့နော်မြန်မာနိုင်ငံရောနိုင်ငံတကာရောပြောရရင် red line ပေါ့နော်အနီရောင်စီးပေါ့လာမကျော်နဲ့ကျော်လိုင်းတော့တခုဖြစ်မယ်ဆိုတဲ့အထာမျိုးပေါ့လေအယက်စကားနဲ့ပြောရင်ဆိုတော့ဒီစီးသုံးစီးကျော်တဲ့အနေထားမျိုးပေါ့ဖြစ်လာမယ်အခြေအနေကပုံမှုဖြစ်ထွန်းလာမယ်ဆိုရင်တရုတ်အနေနဲ့ကသူဘလောက်ထိဝင်ရောက်ချက်လဲလောက်ကမ်းမဲ့အနေထားမျိုးရှိလဲဆရာအတူရောဟိုလက်မှုရှိရှိပြင်ဆင်ထားတယ်ပြင်ဆင်ထားတယ်ဆိုတော့ကဝါခွဲ UWS ရာဒီစင်ထုတ်ခဲ့ထားတဲ့အဖွဲ့အစည်းခုနှစ်ခွဲနော်သူတုံးလို့ရတယ်အဲ့ဒီတည်းပို့ပြီးတော့ဝင်ရောက်မယ်ဆိုလို့ရှိရင်လဲမူဆယ်ကနေပြီးတော့ကျွန်တော်တို့မန္တလေးကိုစစ်ရင်5000နဲ့တသိန်းကြာဟာညာရင်းကြီးကျွန်တော်တို့မန္တလေးကိုရောက်ရှိလာနိုင်တဲ့အခြေအနေဖြစ်ပါတယ်အလင်းရင်းကြီးကျွန်တော်တို့အမြောက်တွေတုံးချီမပါသေးပါตัวไอ้หลูอัถสีอยู่ท่าล่ะเปียไอ้หลูอัถสีอยู่ပြီးတော့ကျွန်တော်တိုင်းပြည်ရဲ့ကံကြမ္မာနဲ့ပတ်သက်ပြီးသူလုံးချင်အောင်လုပ်မယ်လုံးချင်တာလုပ်လို့ရတယ်เนาะဒါကြောင့်အခုဒီစီတားတယ်ဆိုတော့ตัวဘာဖြစ်လို့သူ့မှာအဲ့ဒီဒီလိုစီတားခွင့်ရှိတာဘသူကဒီခွင့်ရကိုပေးထားတာဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလူတရားလုံးကနေပြီးတော့ကျွန်တော်တို့ဝိုင်းဝန်းဆွေးနွေးရမယ်ဝိုင်းဝန်းဆက်ကျင်ဒါအပြင်ကျွန်တော်တို့ကုလသမဂ္ဂလိုနိုင်ငံတကာအဖွဲ့အစည်းတွေမှာရောကျွန်တော်တို့အာရှမှာရောဝိုင်းကြီးမှာအဲ့လိုလုခွင့်ရှိသလားဘာကြောင့်ရှိတာလဲအဲ့ဒါကိုကျွန်တော်တို့ဘာကြောင့်ပြရမှာလဲဒီခွင့်အဲ့ဒါနဲ့ပတ်သက်တဲ့ကိစ္စမှာကျွန်တော်တို့ပြည်သူတွေအတွင်းမှာရော
နော်နောက်ပြီးတော့ဒီဒေါ်လာကြီးအင်အားစုတွေအတွက်မှာရောနောက်ပြီးတော့နိုင်ငံတကာကမြမအရေးနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့ပညာရှင်တွေသူတို့သဘောထားတွေအလုံးကိုကြားယူပြီးတော့တရုတ်ရဲ့ဒီနိုင်ငံကြီးဝါဒနဲ့ရှင်းသုံးလာမှုကိုဝိုင်းဝန်းကန့်ကွက်ကြတယ်တို့ရတယ်လို့ကျွန်တော်တော့မြင်တဲ့အတွက်ဒီနေ့ဒီစကားကိုပြောတာဖြစ်ပါတယ်ဟုတ်ကဲ့ဒါဆရာရဲ့သုံးသပ်ချက်ပေါ့အဲ့တော့ဆရာအကျိုးရလတ်အနေနဲ့အကျိုးဆက်အနေနဲ့ပေါ့တရုတ်ရဲ့ဒီယာဇတန်စံတဲ့ဒီစီးသုံးစီးမူဝါဒမှာဟိုဘယ်သူတွေအကျိုးမြတ်ရဝါနိုင်လဲစစ်ကောင်စီကအကျိုးရှိနိုင်လားဒါမှမဟုတ်ຫນွေဦးတော်လိုင်းရဲ့ဘက်အင်အားစုတွေဘက်ကရောအတားအဆီးတွေဖြစ်လာနိုင်လားအဲ့ဒီပေါ်ရောဆရာဘယ်လိုပြောပြလို့ရမလဲစစ်ကောင်စီဘက်ကတော့အဲ့ဒါတော့ဒါကအကျိုးရှိတာပေါ့ဗျာနော်ကျွန်တော်တို့ကຫນွေဦးတော်လိုင်းရေးကိုအားပေးမဲ့အင်အားစုတွေကိုတရုတ်ကတားပေးနေတာပြောင်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အမေရိကန်နဲ့အနောက်ဥရောပကအင်အားစုတွေပြည်တွင်းဝင်မလာအောင်နောက်မြမအင်းကြီးချင်းတွေမှလည်းသူဟာလွဲလို့ရှိရင်တရုတ်ကလွဲလို့ရှိရင်ဘယ်အင်အားစုမှဗမာပြည်နဲ့ပတ်သက်တဲ့ကိစ္စမှာဝင်ရောက်ဆွတ်ဖက်တာမလုပ်ကြဘူးသူကနှက်လိုက်တော့အဲ့တော့အာဆီယံလည်းပါတာပေါ့ဗျအဲ့တော့ဆိုလိုတာကဒါကဘာပဲဖြစ်ဖြစ်စစ်ကောင်စီကိုတော့အကာအကွယ်ပေးတယ်တော့စစ်ကောင်စီရဲ့တည်ရှိမှုကိုပြည်တွင်းမှာစစ်ကောင်စီရဲ့အုပ်ချုပ်မှုဆက်လက်ပြီးအမိမှတ်ပြုပြီးဆက်လက်အကာအကွယ်ပေးသွားမယ်လို့သူကကြေညာလိုက်တဲ့သဘောပါပဲ။ဒါပေမဲ့ကျွန်တော်တို့ဘာပဲဖြစ်ဖြစ်ကျွန်တော်တိုင်းပြည်ရဲ့အချုပ်အခြာအာဏာကိုသင်တယ်လို့လုပ်နေတာနဲ့ပတ်သက်လို့ကျွန်တော်တို့လူလူရဲ့သဘောထားကလွန်ရှင်းပါတယ်။ဘာမှပြီးအရေးကစစ်ကောင်စီနဲ့ကျွန်တော်တို့ຫນွေဦးတော်လိုင်းအင်အားစုတွေကြားထဲမှာရှင်းရှင်းညာမှာဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ကိုယ်စိမ်းကိုရှင်းညာမယ်ဆိုတဲ့သဘောထားဟာဗမာပြည်သူရဲ့သဘောထားပဲဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ဆရာဦးတန်းစိုးနိုင်အခုလိုမျိုးတရုတ်ရဲ့မြန်မာနိုင်ငံပေါ်ယာဇဒန်ဆန်တဲ့เนาะ red line ဆိုတဲ့ဟိုအနီရောင်စီးပုံစံမျိုးစီးသုံးစီးချထားတဲ့မူဝါဒနဲ့ပတ်သက်ပြီးအခုလို analysis လုပ်ပြီးတော့ဆရာဆွေးနွေးပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျာကျေးဇူးပါပဲဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ဒီကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆုံးချိန်မှာတခါများ